ဟိုအားရဖြတ်ပေးလို့ပြတ်သွားရင်ရောပြန်ယူလို့ရလားတဲ့ပြောပြပေးပါဦးနော်။โอเคအဲ့ဒါဆိုလို့ရှိရင်ပြတ်သွားပြီဆိုကျွန်တော်ပြောတဲ့အတိုင်းဖြတ်လိုက်ရင်တော့အသက်မပြည့်ဘူးဆိုပြီးတော့ Facebook ကဖြတ်ချပလိုက်မှာ2023မှာမွေးပြီးတော့အခု birthday ကိုကျွန်တော်2023ချိန်ပလိုက်တော့သူတို့ကဟာဒီသုံးတဲ့သူကအကျန်းတစ်နှစ်တောင်မပြည့်သေးဘူးဆိုပြီးတော့ပိတ်ချပလိုက်တယ်။အဲ့ဒါမျိုးကြားတဲ့ lock တွေကဒါမျိုး suspended lock တွေများပါတယ်။ဝယ်ပြီး disable လို့လည်းပြောတာပေါ့။သူကရက်ပေါင်း180ဒါမှမဟုတ်ရပောင်း30ပြည့်ပြီဆိုရင်ဒဇီးပဲလုံးဝမင်းကိုပြန်မပေးတော့ဘူးပေါ့နော်ရှတ်ဒေါင်းချတဲ့ lock တွေဖြစ်ဖို့များပါတယ်သူဒီမဟုတ်တစ်ခါတလေလေးကန်ကောင်းရင်တော့ဒါမျိုးပေါ့နော်မင်းကောင်းငါတို့ကာကွယ်လိုက်ပါပြီဆိုပြီး security has been lock ပုံစံမျိုး security ဆက်ရက်စစ်တဲ့ပုံစံမျိုးလောက်ပဲဖြစ်တယ်အဲ့တော့လူကြီးမင်းအနေနဲ့က security စိတ်ယုံလောက်ပဲဆိုရင် next နေ့ပြီးတော့သူတောင်းတဲ့ gmail နဲ့ကြားတဲ့ code facebook နဲ့ကြားတဲ့ code မှတ်ပုံနဲ့ကတ်တွေတင်လိုက်ပြီးချင်းအပြင်ရသွားမှာဖြစ်တယ်တကယ်လို့လို့မရဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်မျိုးကျသွားရင်တော့ဒီကောင် lock ချနေတဲ့ screenshot အရင်ယူလိုက်ပါနော် lock ချနေတဲ့ screen shot ကိုအရင်ယူလိုက်ပါကိုယ့်အကောင့်ရဲ့ lock ချနေတဲ့ screen shot ပေါ့နော်ပြီးရင် browser တစ်ခုသွားပါကျွန်တော် Chrome ကသွားလိုက်မယ်နော်အမကိုကဒီ search မှာ report an issue homepage or new feed ဆိုပြီးရိုက်ချလိုက်ပါအမျိုးလေးနော်အဲကျွန်တော် new feed ဒါမှမဟုတ်ဟိုဟိုဖြစ်တဲ့နေရာမှာပြဿနာတက်နေတယ်ပေါ့ဒီ login ဝင်တဲ့ပုံစံမျိုးတွေမှာ issue ပြဿနာတက်နေတယ်ပေါ့နော်အဲ့ဒါကိုကျွန်တော်သတင်းသူတို့တိုင်မယ် my personal account was suspended ဆိုပြီးတော့ရေးလိုက်ပါဒီမှာထည့်ပေးရမယ် description မှာထည့်ပေးရစာလေးကိုကျွန်တော်ရဲ့ first comment မှာအတနာခန့်စာတရားမဲ့စာလေးကိုကျွန်တော် first comment မှာချပေးမယ်နေဦးမြတ် Facebook ကဝင်နေတဲ့ကျွန်တော်စကားပြောနေတာအထားပါတော့နော်ကျွန်တော်အဲ့ဒီဟို first comment မှာဒီအတနာခန့်စာတရားမဲ့စာလေးကျွန်တော် first comment မှာချပေးမယ်use right နဲ့ပြီးတော့ကျွန်တော် screen shot ခုန log ချနေတဲ့ screen shot ထည့်ပေးပါပြီးရင် send နေပေးပါတညောင်ည9နာရီ line ကောင်းတဲ့အချိန်3ချိန်လောက်လုပ်ပေးပါ2ရက်ဆက်တိုက်လောက်လုပ်ပေးပါအဲ့ဆိုရသွားလိမ့်မယ်ပေါ့နော်မရအောင်ဆိုလည်းတခြားနည်းတွေရှိပါသေးတယ်အဲ့တော့ channel log ဘောင်းဆုံးချလို့ပြန်ယူတဲ့နည်းတွေကြတော့လူချင်းမင်းတို့ရဲ့ Facebook ရဲ့ search မှာ so and so mentor id ဆိုပြီးတော့ရိုက်ရှာလိုက်ပါခင်ဗျာပထမဆုံးတွေ့တဲ့အဲဒီ account မှာလည်းရ page မှာဗောနော် page ရဲ့ဝင်လိုက်ပါ page ရဲ့ရောက်ပြီဆိုရင်ဒီ page ရဲ့ search မှာအဲကျွန်တော်ဒီပထမဆုံးတင်ထားအခုပဲတင်လိုက်တဲ့ link လေးရှိပါတယ်တင်တဲ့ end လေးရှိပါတယ်ဗောနော်တင်တဲ့အကြောင်းလေးဒါလေ့လာလို့ရပါတယ်ဖုန်းတစ်လုံးရှိအောင်ဖြစ်ပါညာဗောနော်နော်ဟိုပါပြောသလိုကိုပညာ LOL ပိုင်ပညာပြောသလိုနော်အဲအဲ့တော့ဖုန်းအမေရိကန် laptop လိုပါတယ်နော် laptop ရှိရင်ပိုကောင်းတာဖြစ်ပါတယ်အဲ့တင်တန်းလေးလည်းရှိပါတယ်ပေါ့နော်စိတ်ဝင်စားရင် join နိုင်ပါတယ် page ရဟက်ခံရပြလိုက်တဲ့နည်းတွေနော် account นี่လုံးဝပြတ်ကျသွား page လုံးဝ link တွေသိ unpublish အဲစသဖြင့်ရှိပါတယ်ပေါ့နော်